ဒီများအတွက်ရွေးချယ်ထားတဲ့သတင်းများကိုတင်ဆက်ပေးပါတော့မယ်။သတင်းများစွာကောက်နှုတ်ထားတဲ့အထဲကနေအရေးကြီးသတင်းတစ်ပုဒ်ကိုဦးစွာတင်ဆက်ပေးလိုက်ပါရစေ။စစ်ကောင်စီနှင့်အိန္ဒိယတို့ပူးပေါင်း၍တရုတ်၏လွှမ်းမိုးမှုကိုရှော့ချထိန်းချုပ်နိုင်ရန်ကြိုးပမ်းနေမြမအရေးတွင်တရုတ်နိုင်ငံ၏လွှမ်းမိုးနေမှုကိုရှော့ချထိန်းချုပ်နိုင်ရန်အတွက်စစ်ကောင်စီနှင့်အိန္ဒိယအစိုးရတို့နှစ်နိုင်ငံဆက်ဆံရေးပုံမူပူးပေါင်းများဖြင့်ကြိုးပမ်းလှုပ်ဆောင်လာကြောင်းလေးလာဆောင်ကြည့်သူများကသုံးသပ်ထောက်ပြသည်စစ်ကောင်စီသည်ယင်းတို့ကိုမရှုမလစစ်ရှုံးအထိနာစေသည့်မြောက်ပိုင်းညီနောင်သုံးဖွဲ့၏2028စစ်စင်ရေးစတင်ချိန်မှစ၍တရုတ်အပေါ်သဘောထားဆက်ဆံမှုများပြောင်းလဲလာပြီးအိန္ဒိယနှင့်ပုံမူထိတွေ့ဆက်ဆံမှုသည်ယခု2024ခုနှစ်အတွင်းသိတာထင်ရှားလာကာတွေ့ဆုံမှုများကိုခက်စိတ်စိတ်ပြုလုပ်လာအိန္ဒိယအနေဖြင့်တရုတ်နိုင်ငံကိုစစ်ရေးနိုင်ငံရေးတန်တမန်ရေးအစအစအရာရာအမြဲရှင်ပြိုင်ထိုးနှက်ရန်ကြိုးစားနေပြီးမြမအရေးတွင်တရုတ်၏ပါဝင်ကြိုးစားမှုကိုနင်းနှင့်စစ်ကောင်စီတို့ကသဘောကျကြိုက်နှစ်သက်ခြင်းမရှိသည့်အတွက်အပြန်အလှန်ထိန်းညှိလို၍အကျိုးအမြတ်ကြောင့်ပုံမူပူးပေါင်းလာသည်ဟုမြင်ကြောင်းမြမနိုင်ငံလုံးဆိုင်ရာချင်းတက္ကသိုလ်သမဂ္ဂမှဆလိုင်းထွန်းလင်းအောင်ကဆိုသည်စစ်ကောင်စီဘက်ကလည်းတရုတ်ရဲ့လွှမ်းမိုးမှုကိုရှော့ချခြင်းနဲ့သို့သောအဖက်ဖက်ကနေအကူအညီတွေလည်းယထာအပြီးသက်ကြီးယုံထွက်ဖို့ဆိုတာစစ်ကောင်စီအတွက်အတော်လေးခက်ခဲတဲ့အနေအထားမှရှိတယ်။အဲ့အတွက်လိမ္မာပါနဲ့စွာနဲ့ဖြည်းဖြည်းချင်းသွားပြီးတရုတ်အပေါ်ဆက်ဆံရေးကိုရှော့ချခြင်းသာဖြစ်တယ်ဟုဆလိုင်းထွန်းလင်းအောင်ကအေယာဝတီတိုင်းကိုပြောစစ်ကောင်စီနှင့်အိန္ဒိယဆက်ဆံရေးသည်တရုတ်ရုရှားတို့ထက်ပင်နှစ်ဖက်တွေ့ဆုံမှုများပြားနေပြီးဇူလိုင်16ရက်ကစစ်ကောင်စီအဖွဲ့ဝင်ကြီးရေလီညိနှိုင်းကိုကဲရေးမှုဗိုလ်ချုပ်ကြီးမောင်မောင်အေးနှင့်မြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်အမတ်ကြီးတို့တွေ့ဆုံရာတွင်လည်းစစ်ဘက်ဆိုင်ရာများပုံမူပူးပေါင်းဆောင်ရွက်ရေးတို့ကိုဆွေးနွေးခဲ့ကြောင်းသိရမြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်အမတ်ကြီးမစ္စတာအဟေရာကူယူသည်ဇူလိုင်15ရက်နေ့နှင့်ဇူလိုင်16ရက်နေ့နှစ်ရက်အတွင်းစစ်ကောင်စီ၏ညှိနှိုင်းကိုကဲရေးမှုကြီးရေလေဗိုလ်ချုပ်ကြီးမောင်မောင်အေးအပါအဝင်စစ်ကောင်စီ၏အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ဗိုလ်ချုပ်ကြီးမိုးအောင်နိုင်ငံသားရေးဝန်ကြီးဦးတန်းစွေဗဟိုဘဏ်ဥက္ကဋ္ဌဒေါ်တန်းတန်းစွေစီမံကိန်းနှင့်ဗန္ဓာရေးဝန်ကြီးဦးဝင်းရှိန်တို့နှင့်တွေ့ဆုံကာကဏ္ဍဆောင်ဆွေးနွေးခဲ့ကြောင်းသိရဖြင့်ယခုတလောထွက်ပေါ်နေသည့်တရုတ်နိုင်ငံကမြမအရေးပြဿနာကိုအဖြေရှာနိုင်ရေးအတွက်ဖိအားပေးခြင်းအပြင်အမျိုးသားညီညွတ်ရေးအစိုးရနောက်တာဝန်ရှိသူများနှင့်တွေ့ဆုံမှုများပြုလုပ်လာသည့်ဆိုသောသတင်းများကိုအခြေခံ၍ရင်းချေနေအားစောင့်ကြည့်သည့်ပုံစံမျိုးတွေ့မြင်ရကြောင်းအိန္ဒိယဖမယမဦးဆောင်သူဆလိုင်းဒိုခိုင်ကအေအာရီတိုင်းကိုပြောသည်အိန္ဒိယအနေနဲ့စစ်ကောင်စီကိုရောတော်လှန်ရေးအင်အားစုကိုရောဘလို့စနစ်တကျမူဝါဒကိုအခြေခံပြီးတော့ချင်းကပ်မလဲဆိုတဲ့ဟာသူတို့မှာဒီနေ့အချိန်ထိရှင်းရှင်းလင်းလင်းရှိမနေသေးဘူးအဲ့ဒီလိုဖြစ်တဲ့အခါကျတော့တရုတ်ကမြမအရေးကိုအဖြေရှာမှုပိုင်းတွေဘာတွေလှုပ်လာတဲ့အခါကျတော့အိန္ဒိယအနေနဲ့မကြံခဲ့အောင်ဆိုတဲ့ပုံစံမျိုးနဲ့တရုတ်လုပ်သမျှတွေကိုလိုက်လုံနေတဲ့အနေအထားဖြစ်တယ်ဟုဆလိုင်းဒိုခက်ကထို့ပြင်ဒုစစ်ကောင်ဆောင်အပါအဝင်စစ်ကောင်စီ၏ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌစောက်လို့ရေးဝင်ကြီးယင်းနီမြုံနှင့်နိုင်ငံသားစီးပွားဆက်သွယ်ရေးဝင်ကြီးတို့နှင့်လည်းပြီးခဲ့သည့်စွန်းနောက်ဆုံးအပတ်ကမြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်အမတ်ကြီးတို့တွေ့ဆုံခဲ့ကြောင်းယင်းတွေ့ဆုံမှုများအတွင်နှစ်နိုင်ငံနယ်စပ်ဒေသတည်ငြိမ်အေးချမ်းရေးတက်မတော်နှစ်ရက်ကြာပူးပေါင်းဆောင်ရွက်မှုတိုးမြင့်ရေးနှစ်နိုင်ငံကုံသွယ်မှုယင်းနှိမ့်ညွန်းမှုရွေးကောက်ပွဲကော်မရှင်တို့အကြားပူးပေါင်းဆောင်ရွက်မှုများဆက်လက်တိုးမြင့်ရေးစသည်တို့ကိုလည်းဆွေးနွေးခဲ့သည်ဟုစစ်ကောင်စီ၏ထုတ်ပြန်ချက်အရသိရစစ်ကောင်စီသည်ယင်းတို့အပေါ်တရုတ်နှင့်အိန္ဒိယထားသောမူဝါဒပိုင်းအားရှင်းကြည့်၍အိန္ဒိယအနေဖြင့်ယင်းတို့၏အချုပ်အခြာအာဏာအထိဝင်ရောက်ဆွတ်ဖက်ရန်မရှိတော့လေတရုတ်အစိုးရကမူထိုကဲ့သို့မဟုတ်ပဲထိပ်ပိုင်းကောင်းဆောင်များ၏ဩဇာအာဏာအထိထိခိုက်နိုင်သည်ကိုကြုံမြင်နေကြောင်းမြန်မာနိုင်ငံလုံးဆိုင်ရာချင်းတက္ကသိုလ်သမဂ္ဂမှဆလိုင်းထွန်းလင်းအောင်ကအဲ့အတွက်တရုတ်ရဲ့မြန်မာနိုင်ငံအပေါ်ပါဝင်မှုထက်အနီးရရဲ့ပါဝင်မှုကိုပိုသဘောကျတာဖြစ်တယ်အဲ့ဒီအတွက်စစ်ကောင်စီအနေနဲ့တရုတ်နဲ့ဆက်ဆံရေးကိုအတိုင်းအတာတစ်ခုထိရှင်းချနိုင်မလားဆိုတဲ့မျှော်လင့်ချက်နဲ့အိန္ဒိယဘက်ကိုတိုးချဲဆက်ဆံနေတာလို့မြင်ပါတယ်ဟုအင်းကဆက်လက်ပြောကြားလက်ရှိတွင်အိန္ဒိယအစိုးရအနေဖြင့်စစ်ဘက်သုံးပစ္စည်းများရောင်းချမှုအပြင်စစ်ကောင်စီ၏တပ်ဖွဲ့ဝင်များကိုလည်းအိန္ဒိယကာကွယ်ရေးဆိုင်ရာအခမ်းအနားများနှင့်စစ်ဘက်လေ့ကျင့်ရေးတင်နန်းများတက်ရောက်နိုင်ရန်ကူညီပံ့ပိုးနေပြီး
စစ်ကောင်စီကိုလက်နက်တင်ဖို့ရောင်းချရနိုင်ရုရှားတရုတ်ပြည်လျင်အိန္ဒိယသည်တတိယနေရာတွင်ရှိနေကြောင်း Justice Myanmar GF ကထုတ်ပြန်ထား။အိန္ဒိယရဲ့စွမ်းဆောင်ရည်ကိုကမ္ဘာအဆင့်မှာအခုလက်ရှိအခြေအနေအရဆိုရင်ဘယ်နိုင်ငံက